မင်္ဂလာပါရှင် People's Spring ရဲ့တနေ့စာသတင်းတို့ထွားစီစဉ်ပါဒီနေ့မတ်လ14ရက်နေ့မှာဖြစ်ပေါ်ခဲ့တဲ့သတင်းတွေကအချို့ကိုကျွန်မချမုံကအကောင့်တွေဆက်ပြီးတော့မှာပါဦးဆုံးသတင်းအနေနဲ့မိုးမောင်းမျိုးကတက်ရင်ကို KIA နဲ့ပူးပေါင်းတက်ဝင်ရောက်စီးနှင်းတဲ့သတင်းကိုစပြောပါမယ်ကချင်ပြည်နယ်မိုးမောင်းမျိုးနယ်ဒါဆိုင်ကျေးရွာအခြေဆိုင်စစ်ကောင်စီတက်ရင်ကိုကချင်လွတ်လပ်ရေးတပ်မတော် KIA နဲ့ပူးပေါင်းတက်ကဒီနေ့မှာဝင်ရောက်စီးနှင်းလိုက်တဲ့အကြောင်းစစ်ရေးသတင်းရင်းမြစ်ကပြောပါတယ် KIA နဲ့ပူးပေါင်းတက်တွေစီးနှင်းတဲ့တက်ရင်ဟာခမရ230ခွန်ဖြစ်တယ်လို့အဲ့ဒီစစ်ရေးသတင်းရင်းမြစ်ကပြောတာပါအခုအဓိက point ကြတဲ့နေရာတွေကိုတော့အကုန်လုံးသိမ့်လိုက်ပြီးတပ်မိသားစုတွေနေတဲ့အဆောင်ဘက်ပဲကျန်တော့တယ်သူတို့ဘက်ကအဲ့ဒီဘက်မှာစုနေတာလို့သူကပြောပါတယ်ဒါဆိုင်ကျေးရွာချီဆိုင်ခလာရ230ခွန်တက်ကိုစီးနှင်းတိုက်ခိုက်တာနဲ့ပတ်သက်ပြီး KIA ပြောရေးစခွင့်ရှိသူဗိုလ်မှူးကြီးနော်ဘူးစီဆက်သွယ်မေးမြန်းနေသေးပါမတ်လ8ရက်နေ့ကလည်းမိုးမောင်းမြို့နယ်ဒေါ်ဖုံးရောင်မြို့နယ်ကွဲအခြေဆိုင်ခလာရ142တက်ရင်ကို KIA နဲ့ပူးပေါင်းတက်ကသိမ်းယူထားနိုင်ခဲ့ပါတယ်မတ်လ9ရက်ကစပြီး KIA ဟာဌာနချုပ်လိုက်စာတဝိုက်ကစိုးမိုးကုန်းတွေမှာတက်ဆွဲထားတဲ့စစ်ကောင်စီတပ်စခန်းတွေနဲ့မြစ်ကြီးနားဖမော်လမ်းတစ်လျှောက်ကစစ်ကောင်စီစခန်းတွေကိုထိုးစစ်ဆင်ခဲ့တာဖြစ်ပါတယ်။အဲ့ဒီနောက်ဝိုင်းမော်မိုးမောက်မြို့နယ်တွေကစစ်ကောင်စီတပ်စခန်းတွေကိုလည်း KIA ကတိုက်ခိုက်ခဲ့ပါတယ်ရှင်။ဒုတိယသတင်းအနေနဲ့ကချင်ပြည်နယ်ကသတင်းကိုပဲဆက်ပြောပါမယ်။ဝိုင်းမော်မှာပိတ်မိနေတဲ့စစ်ရှောင်း2000ကျော်ကိုဘေးလွတ်ရာကယ်ထုတ်ခဲ့ရတဲ့သတင်းပါ။ကချင်ပြည်နယ်ဝိုင်းမော်မြို့နယ်တိုက်ပွဲတွင်ပိတ်မိနေပြီးစာနယ်ရိခာအခက်ကြုံနေရတဲ့ဒေသခံ2000ကျော်ကိုဘာသာရေးကောင်ဆောင်တွေနဲ့အရက်ဘတ်ဖွဲ့စည်းတွေကဥဆောင်ပြီးဘေးလွတ်ရာပို့ဆောင်နိုင်ခဲ့ပြီလို့သိရပါတယ်။ဝိုင်းမော်မြို့နယ်မှာစစ်ကောင်စီတပ်နဲ့ KIA ပူးပေါင်းတပ်တွေကြားမတ်လ8ရက်ကစလို့တိုက်ပွဲတွေပြင်းထန်ခဲ့တာပါ။အဲ့ဒီတိုက်ပွဲတွေအတွင်းဝိုင်းမော်မြို့နယ်အောင်မြင့်တဲ့အောင်မြင့်နှစ်ရှင်ရောင်ပင်ကျေးရွာတွေကဒေသခံ2000ကျော်ဟာအောင်မြင့်နှစ်ရက်ကွက်ဖုံးကြီးကြောင်တဲ့ပိတ်မိနေခဲ့ကြတာဖြစ်ပါတယ်။အဲ့ဒီစစ်ရှောင်တွေနေထိုင်ရေးနဲ့စာနယ်ရိခာအခက်အခဲရှိလို့ထွက်ခွာဝင်ပြူဖို့မတ်လ9ရက်ကစစ်ကောင်စီခွင့်တောင်းခဲ့ပေမဲ့မတ်လ13ရက်ညနေပိုင်းမှမှထွက်ခွင့်ပြူလာလို့သိရပါတယ်။အခုလိုထွက်ခွာခွင့်ရတဲ့စစ်ရှောင်းတွေကိုဝိုင်းမော်မြို့ဘာသာရေးဆိုင်ရာအဆောက်အအုံနေရာလေးကမှခွဲဝေထားရှိထားပါတယ်ရှင်။နောက်ဆုံးသတင်းကတော့လေရင်စီဖြတ်တောက်ပေးဖို့မုံရွာဒေသခံတွေနိုင်ငံတကာကိုဆန္ဒပြတောင်းဆိုတဲ့သတင်းပါ။စကိုင်းတိုင်းမုံရွာမြို့နယ်ကကျေးရွာတရွာမှာဒီမနက်ပိုင်းကဒေသခံပြည်သူတွေဆရာဆရာမတွေနဲ့အကြောင်းသူအကြောင်းသားတွေစုပေါင်းပြီးစစ်ကောင်စီရဲ့လေကြောင်းတိုက်ခတ်မှုတွေကိုရပ်တန့်နိုင်ဖို့လေရင်စီဖြတ်တောက်ပေးရေးတောင်းဆိုဆန္ဒပြခဲ့ကြပါတယ်။ဒီဆန္ဒပြပွဲကိုနိုင်ငံတကာအစိုးရတွေစီရှိရွယ်ပြီးတောင်းဆိုဆန္ဒပြကြတာပါ။လေရင်စီဖြတ်တောက်ပေးဖို့မြန်မာနိုင်ငံစီလေရင်စီတင်သွင်းနေတာတမြင်ဖို့စရဆန္ဒပြစာသားတွေကိုကင်ဆောင်ပြီး American, UK နဲ့ဥရောပသမဂ္ဂနိုင်ငံတွေကိုတောင်းဆိုခဲ့ကြတာဖြစ်ပါတယ်။အကြမ်းဖက်စစ်တပ်ရဲ့အကြမ်းဖက်မှုတွေကိုရှုတ်ချရဲဆိုရင်စစ်လေရင်တွေပြန်တန်းနိုင်အောင်မကူညီနဲ့ရပ်တန့်ပေးပါလို့တပိတ်တပ်ပွဲဆင်နွှဲသူလူငယ်တအုပ်ကပြောပါရယ်အာနာသိန်း၃နှစ်ကျော်အတွင်းနိုင်ငံအနှံ့စစ်မျက်နှာတွေဖွင့်ထားရတဲ့စစ်ကောင်စီဟာမြေပြင်မှာခြေလင်းတပ်တွေအရင်နေချင်းလေကြောင်းတက်ခတ်မှုတွေကိုပဲအပြုပြီးခုခံနေတာဖြစ်ပါရယ်စစ်ကောင်စီရဲ့လေကြောင်းပစ်မှတ်တွေထဲမှာစာတင်ကြောင်းတွေဘာသာရေးအဆောက်အအုံတွေစေယုံတွေပါပါဝင်ခဲ့ပြီးခလေးငယ်တွေနဲ့အရသာပြည်သူတွေအများအပြားသိဆုံးခဲ့ရတဲ့ဖြစ်စဉ်တွေလည်းရှိခဲ့ပြီးဖြစ်ပါရယ်ရှင် People's Spring ရဲ့တနေ့စာသတင်းတို့ထွားအစီအစဉ်ကိုတင်ဆက်ပေးခဲ့တာဖြစ်ပါရယ်ရှင်ကလေးဘဝအစရက်ပေါင်းတစ်ထောင်ကဘာကြောင့်ရည်ကြည်သလဲကိုဝင်ဆောင်တရေစတဲ့ချင်းကနေကလေးအသက်နှစ်နှစ်ထီကာလာကိုဘဝအစရက်ပေါင်းတစ်ထောင်လို့သတ်မှတ်ထားပါတယ်ရက်တစ်ထောင်တွင်ကလေးအုံနောက်က80ရာခိုင်နှုန်းဖွင့်ပြတာဖြစ်လို့ဒီကာလာတွင်အဟာရဖွင့်ပြအောင်ကြွေးမယ်ဆိုရင်ကလေးဟာခန္ဓာကိုယ်လဲကြီးထွားပြီးတော့ငြိမ်လဲမြင်မာစေပါတယ်